လာတော့ရွာနာကျွတ်တို့ရောက်ပါလာတော့ရွာကနေပြီးတော့ဝက်လက်ကိုချိုးရရှိဘူးလားကျွတ်တို့ကဝက်လက်တရားဟောတော့ကြည်ကားနဲ့ဝက်လက်လမ်းကောင်းရလားလို့မေးကြည့်လာတော့သားတွေကပြောတယ်ဝက်လက်လမ်းကောင်းမကောင်းတော့မသိဘူးတဲ့ကိုတော်တို့ကားနဲ့အဲ့ဒီလမ်းကတီးသွားရင်တဲ့အဲ့ဒီလမ်းကကိုတော်တို့တော့ကြောက်ခင်းစားသွားတော့အစာကြည့်တယ်အဲလမ်းကြမ်းကြမ်းနဲ့မပြောဘူးကြောက်ခဲစားသွားအစာကြည့်တယ်စကားပြောပါတယ်ဥပမာမပါပဲမပြောဘူးတတိတော်တို့ကဝက်လက်ကမစီးဘူးဗျာဘာဖြစ်လို့တော့ညာလို့ဆိုတော့ကားစီးရတာခံမကြပါဘူးဗျာတဲ့နောက်ကနေဂလုံဂလုံနဲ့လမ်းတောင်းလို့လှဲ့ကြည့်ရေစီလဲတဲ့ကားနှေးတယ်မပြောဘူးလို့ဆိုမှရေစီလဲကလမ်းတောင်းတယ်စကားပြောတဲ့နေရာတည်းနဲ့ဇက်ပြက်အောင်ပြောတဲ့လူတွေဗျဇက်ပြက်တဲ့ပြိတ္တာဟိုဘက်ကဇက်ကနေဟောဒီဘက်ကပြာသူလာကြီးနှမ်းရိုးပုံကို2ယောက်ထဲမီးရှို့ပြီးတော့စကားပြောတာမီးလို့ပဲ3ယောက်နားထောင်4ယောက်နားထောင်နောက်10ယောက်5ယောက်190နဲ့ဟာပါတော့ဟာဆိုပြီးဝိုင်းလာတာသူတို့2ယောက်ပြောတဲ့စကားနားထောင်တော့ဇက်လူမရှိဘူးတကယ်ဇက်ပြက်အောင်ပြောတဲ့လှတော်သားကြည့်လို့တရားနာပိဋကကုရုဏမှာပေါက်တော်ရွာဆိုတာရှိအဲ့ဒီပေါက်တော်ရွာမှာစာပြန်မွေးကြီးကျက်သားတံပေါင်းနဲ့ကုတော်ကြီးဆွမ်းကတ်ကျက်သားတံပေါင်းနဲ့ကတ်တော့ပြောတယ်အလိုလေးကွာလို့ဆိုတဲ့အလိုလေးကသိသုံးအလိုလေးကွာတဲ့စာပြန်မွေးဆိုလို့သွားကြည့်ပါလက်ကတ်တော့ဘုန်းကြီးအေကိုကွာတဲ့ဘုန်းကြီးကျက်သားနဲ့ကတ်တာဒါဘုန်းကြီးအေတဲ့ကျန်တဲ့ဖမှန်စကားပြောတဲ့လူတွေဥပမာနဲ့ဘုန်းကြီးကစားရကွာတော့ဝေသာကြီးဒီဘလူးကြတယ်အယိုးကြံတာပြောတာစကားပြောဥပမာမပါဘဲမပြောဘူးကျွတ်တော့ကမေးကြည့်တယ်ခင်ဗျားတို့ဥပမာမပါဘဲမပြောတတ်ဘူးလားလို့ဆိုတော့အိုးတပည့်တော်တို့ကဥပမာမပါဘဲပြောရလှဲမီးတို့စီးရတဲ့အတိုင်းပဲဥပမာကပါလားဒီဆက်တရားနာပိဋကဟိုသူတို့ရှိမှာခင်ဗျားတို့ရှိလို့ခင်ဗျားတို့ကားစိတ်ကားပေါ်ရလားလို့မေးတော့ကိုကားပေါ်တာတော့ရေဝေါ်ထိုးနေတဲ့အတိုင်းပဲရေဝေါ်ထိုးတယ်ဆိုတာမြင်ဘူးမှာပေါ့အသားတွေလက်သမားတွေရေဝေါ်ထိုးတာဒီတိုင်းတဲ့သွားတာမဟုတ်ဟောဒီလိုရှည်ထိုးနောက်ကားတွေပေါ်တာပြောရေဝေါ်ထိုးနေတဲ့အတိုင်းပဲကားပေါ်တဲ့ထဲဖျားတဲ့တပည့်တော်တို့တော့အာဒီဘီကမြန်တယ်ဆိုလို့စီးလိုက်တယ်ဟုတ်တယ်ကိုဖျားတယ်အာဒီဘီကမြန်ပုံကိုပြောရရင်ရိုင်းဖဲကြီးဆောင်ဖက်လိုက်ရတဲ့အတိုင်းပဲအဲကြီးဆောင်ဖက်လိုက်ဘူးတဲ့အတိုင်းဥပမာမပါပဲတခုမှပြောဒီတဲ့စိုင်နိုင်ကြီးကသူတို့အလှဖိတ်တော့အလှကိုလိုက်သွားပါတယ်တဲ့စိုင်နိုင်ကြီးအလှကြက်သားဟင်းနဲ့တော့ကျွေးပါရဲ့တဲ့ဒါပေမဲ့သမင်းမစားခင်ကြက်သားဟင်းထိုင်းရှိခိုးရသေးတယ်ဘာဖြစ်လို့တော့လို့ဆိုတော့ကြက်ကကိုယ့်ရဲ့အသက်ကြီးနေလို့ကြက်ရင်လည်းမပြောဘူးတကယ်လူတွေပါဆိုမှဒီတဲ့စိုင်နိုင်ကြီးကလူတွေကလည်းကွာတဲ့ကြားရတာဘလူးအရက်တိုက်ထားတဲ့တိုင်ပဲဘလူးအရက်တိုက်တယ်ဘယ်နဲ့လို့ဒါအပြင်ပို့ချအောင်တော့ရှိတော့မလားလို့ဘလူးအရက်တိုက်ထားတဲ့အတိုင်းပဲနောက်တယောက်နဲ့တယောက်သူတို့ဆုံကြည့်လို့စကားပြောကြတနယ်သားနဲ့မိတ်ဆွေချင်းပေါ့လေဘယ်နဲ့တော့ဟဲ့တဲ့မင်းတို့စီဝါရေးတဲ့ဘယ်နဲ့တော့ဟာတဲ့စီဝါရေးရတော့ကွာတဲ့ဝလုံးကောင်းနဲ့ဆင်တိုးတဲ့အတိုင်းပဲအဲပြေးတာဒီဝလုံးကောင်းနဲ့ဆင်တိုးရစီဝါရေးကြက်တယ်မပြောဘူးလို့တကားပြောလိုက်တရလွန်ကြီးအေးကွာတဲ့စီဝါရေးကထားပါတော့အလုတ်ကန်လေးရောဟာတဲ့ငါလူရေးတဲ့အလုတ်ကန်လည်းမမေးနဲ့ဟာတဲ့ကြီးတဲ့အလုတ်ဖိလုတ်လဲဒီနေ့တခြားစားဝတ်ကြီးလာတော့ဘယ်ဆိုလူတွေမှန်းကိုမသိတာမယုံရင်ရွှေဘိုလမ်းမရောက်တဲ့ခါမေးကြည့်ဒီထက်တရားနာပြေတာမင်းတို့ရှိသမားဝါယမဆိုင်ကအထယ်လေးပါလေးထုတ်ပေးရလားတဲ့အထယ်ထုတ်ပေးမပေးတော့မမေးနဲ့ဟေးတဲ့ကိုမိမကိုလေးထမ်းဆောင်ရကြည့်တော့မှကြောက်လို့အထယ်မပေးဘူးမပြောဘူးမိမလေးထမ်းဆောင်ရအတော်ခွက်ကြတဲ့လူတွေလာတော့သားကြောင့်ပြောတယ်ကုံမှမဟုတ်ပါမကုံမီတစ်ခုလောက်တော့ပြောအောင်မယ်ဟုတ်တယ်ဟောတော့ကစီပါသားနဲ့ပခန်းသားဆိုတာကျတော့ရာဇဝင်မှာကြားဘူးပခန်းသားများစကားကတ်ကိုးပုံတော့ကြည့်လေပခန်းသားကလှတော့လာပြိုင်မဲ့အကြောင်းစီကျုပ်ဆက်ပြောပါ
Bakanga de Gajeto, Bakanga, Lurine, Payajin the Kubia, Bakanga Luriga Babio, Nabiline, hey, Toga, Jung Dong down Wine, Bakanga, Nabine. Did a Bakanga come, hey, Toga, you to wait how Bakanga. Bakanga Jed and Menu the Gam stuff, who the do and Nabine, Jung down Wine Bakanga. Nabiline, Menuga, Mayoja way some Bakanga to the Masta food. Bakanga is the Gata to the Masta, and every Mayoja way will be Menu Yesi, Kajiwala. Jalaka good of Bakanga. Now, hey, Payawe, a Sibia Megua. Payawe, a Sibia Megua to the Diana, Diga, and Bakanga Sabio. Hey, do Bakansi to Singare, Payawe, la Lumabione, Queen go a Gongaya. And Queen is that. Did a Baganga now yours to the Naima Bobia for Unashim and Booby the Gibla in Alumo? Babio Baganga. Hey, men of Bakansi Lucian Piana, Queen a Gongaya. Oh, do Bakantaji Piaga, Payawella, Lumabione, Queen go about the Tawa. Baganga below Naiwa. Bakanga below Shono. And a Kanyaru and Nina show me that Bakanga not hungry. Hey, Toga, where you are going? I saw a Nalu. Oh, go down to your But come on, Yonima. When you couldn't put up putting your body, that is Shoya one night on your. Any Bakanda got cookie him as Ladoda of your toilet to laugh behind the area. Yeah, I know not about the lily to it. Heavily. Aruya. Maybe you are. Chukaroda. Take if we do. La Rosa shall he go like a Bible Posa. By Posa is the lily of your yard, Saji and Bible of Popa near the Canary to you dream on me. I feel your Lugina of your Galena Biangiria. La Rosa not to do Yawa. La Rosa Rani will let the Chuya, she will not do a will let the Yahoo. She can't. When the Langong and Lalu Meiji, La Rosa Biore, when the Langong on the big Buddha Kuraru, Kane, Eri Langa, Tigua, Eri Langa Kuraru, Joe Kinsa, Asachi, and Lang Jan Janam of you. Joe Kinsa, Asachi, the garden of your body, Ubama Babam of you. The reader of the well see who ya. But you don't know, can't see that I'm a Java. Now can you balloon and land down with ledge, easy lay. I can't need him of your Uluma. Easy lay and land down there. The Gabriel and subject of your Ludia. Not yet, David, whoever that can be a horrible Piado Lagi. Now you won't, now you tell me so because the Gabriel and we know it. Tôi ông na thong lý ông na thong nông xe ông hai ông tây giang cố rồi này ha bà đâu ha rồi quay là tôi luôn lấy ôngပြောnày là na thong nào ra luôn xí hú thế khi rất cái ôngပြောnày là rồi đó chỉ lối tiền là gì là tôi nó mà bao đôi là tôi đã gì ấy bao đôi là mà ta bây mua đi chết đá chẳng mong là tôi rồi đi phăng cắt chết đá chẳng mong là cắt đượcပြောnày anh lôi lấy quà lôi số này anh lôi lấy là vậy không Alone qua de sabia mue thulu toa jiwa lekka kato phoni e ko kwa phoni je dan le kata da phoni e de Janya phaman saga pyo de lu de upama de phoni ya sai de kwa de wo sa yi bi balu ja de ayo jana pyo da The Garia Ubama Baba, Jetala Mercy, the Commander Ubama Baba, Yoda Pula, oh, the Vito Ubama Baba, Yoda, Flammy to see that time. Ubama Gabala. He said the Anna Villa Hiroshima, Commander Shiro, Commander Kazi, Capo and Alu, oh, Capo, he was holding a diamond. He was told that to the new Mabo. A very let the money he was who that he died dead or I'm for you see who now. Gary Bora, he was holding a diamond. Capo that have yard the Rido Adi began Miane to see like a hold the whole yard.
အာတီဗီကမြန်ပုံကိုပြောရရင်ရိုင်ဖယ်ကြီးဆောင်ဖက်လိုက်ရတဲ့အတိုင်းပဲအဲကြီးလာဖက်လိုက်ဘူးတဲ့အတိုင်းဥပမာမပါပဲတခုမှပြောဒီတဲ့စိုင်နိုင်ကြီးကသူတို့အလှဖိတ်တော့အလှကိုလိုက်သွားပါတယ်တဲ့စိုင်နိုင်ကြီးအလှကြက်သားဟင်းနဲ့တော့ကျွေးပါရဲ့တဲ့ဒါပေမဲ့သမင်းမစားခင်ကြက်သားဟင်းထိုင်းရှိခိုးရသေးတယ်ဘာပြုလို့တော့လို့ဆိုတော့ကြက်ကကိုယ့်ရဲ့အသက်ကြီးနေလို့ကြက်ရင်လည်းမပြောဘူးတကယ်လူတွေပါဆိုမှဒီတဲ့စိုင်နိုင်ကြီးကလူတွေကလည်းကွာတဲ့ကြားနေတာတဲ့ဘလူးအရက်တိုက်ထားတဲ့အတိုင်းပဲဘလူးအရက်တိုက်တယ်ဘယ်နဲ့လို့ဒါအပြင်ပို့ချအောင်တော့ရှိတော့မလားလို့ဘလူးအရက်တိုက်ထားတဲ့အတိုင်းပဲနောက်တယောက်နဲ့တယောက်သူတို့ဆုံကြည့်လို့စကားပြောကြတနေသားနဲ့မိတ်ဆွေချင်းပေါ့လေဘယ်နဲ့တော့ဟဲတဲ့မင်းတို့စီဝါရေးတဲ့ဘယ်နဲ့တော့ဟာတဲ့စီဝါရေးကတော့ကွာတဲ့ဝလုံးကောင်းနဲ့ဆင်တိုးတဲ့အတိုင်းပဲအဲပြေးတာဒီဝလုံးကောင်းနဲ့ဆင်တိုးရစီဝါရေးကြက်တယ်မပြောဘူးလို့တကားပြောလိုက်တရလွန်ကြီးအေးကွာတဲ့စီဝါရေးကထားပါတော့အလုတ်ကန်လေးရောဟာတဲ့ငါလူရဲ့တဲ့အလုတ်ကန်နဲ့မမေးနဲ့ဟာတဲ့ကြီးတဲ့အလုတ်ဖိလို့လဲဒီနေ့တခြားသားဦးကကြီးလာတော့ဘယ်ဆိုလူတွေမှန်းကိုမသိတာမယုံရင်ရွှေဘိုလမ်းမရောက်တဲ့ခါမေးကြည့်ဒီထက်တရားနာပြတာမင်းတို့ရှိသမားဝါယမဆိုင်ကအထယ်လေးပါလေးထုတ်ပေးရလားတဲ့အထယ်ထုတ်ပေးမပေးတော့မမေးနဲ့ဟေးတဲ့ကိုမိမကိုလေးထမ်းဆောင်ရကြည့်တော့မှကြောက်လို့အထယ်မပေးဘူးမပြောဘူးမိမလေးထမ်းဆောင်ရအတော်ကွက်ကြတဲ့လူတွေလှတော်သားကြောင့်ပြောတယ်ကုံမှမဟုတ်ပါမကုံမသိတစ်ခုလောက်တော့ပြောအောင်မယ်ဟုတ်တယ်ဟောတော့ကစီပါသားနဲ့ပခန်းသားဆိုတာကျတော့ရာဇဝင်မှာကြားဘူးပခန်းသားများစကားကတ်ကိုးပုံတော့ကြည့်လေပခန်းသားကလှတော့လာပြိုင်မဲ့အကြောင်းစီကျုပ်ဆက်ပြောပါပခန်းသားတွေကကျတော့ပကံကလူတွေနဲ့ဖျားချင်းတကူပြပကံကလူတွေကဘာပြောလို့နဘေလေးနဲ့ဟေးတို့ကကျုံသုံးတန်ဝိုင်းနဲ့ပကံတိုင်းလားကွာနဘေနဲ့ဒီတော့ပခန်းသားကလည်းမခံဘူးဟေးတို့ကလည်းငရုတ်တဝိထောင်မခံပါကွာပကံကပြောတယ်မင်းတို့စကားမစပ်ဘူးတဲ့တို့ကနဘေနဲ့ကျုံသုံးတန်ဝိုင်းပကံတိုင်းနဘေလေးနဲ့တဲ့မင်းတို့ကငရုတ်တဝိထောင်မခံသားဆိုတော့မစပ်ဘူးတဲ့ပခန်းသားကလည်းသက္ကတဆိုတော့မစက်ရဲနဲ့အဲ့ဒီငရုတ်တဝိဇွေးပြီးမင်းတို့မျက်စိထဲခတ်ကြည့်ပါလားတဲ့ကျလောက်ကတ်ကိုးတယ်ပခန်းသားနောက်ဟဲ့ဘုရားပွဲအစီပြိုင်မယ်ကွာဘုရားပွဲအစီပြိုင်မယ်ကွာဆိုတော့တရားနာပြည်သားအဲ့ဒီပခန်းကစပြောဟဲ့တို့ပခန်းစီလူရှင်ကတဲ့ဘုရားပွဲလာတာလူမပြောနဲ့ကွာတဲ့ခွေးကြီးကိုအကောင်900ကွာအဲခွေးနဲ့စတယ်ပြီးတော့ပကံကနောက်ပြောဆိုတော့နိုင်မှာပေါ့ဗျာပေါ်ဦးနဲ့ရှင်မြင်ဘူးပြီးအကြီးပြိုင်လာလို့ပေါ့ဘာပြောတော့ပကံကဟေးမင်းတို့ပကံစီသူရှင်ဘုရားကခွေးကြီးအကောင်900ဟောတို့ပကံတပ်ပြည့်လို့ဘုရားကြီးကဘုရားဝဲလာတာလူမပြောနဲ့ခွေးကြီးကိုအကောင်1000กว่าပကံကဘယ်လောက်နိုင်သွားပကံကဘယ်လောက်ရှုံးတော့အဲ့ဒါခင်ဗျားတို့အနေနဲ့ကရှုံးနေတာပကံစကားနားထောင်ကြည့်ဟေးတို့ကခွေးကြီးအကောင်900ဆိုတာငါလူတို့ဟောခုတ်စားကမျိုးနဲ့ပြောတာကွာပကံမလို့ပြောနေမှာခွေးနဲ့ခွေးချာခွေးပိန်တော်တွေမပါသေးဘူးဒါတော့ရှုံးရကနိုင်အောင်ပြောအဲ့ဒီပကံသားတွေကခုခေတ်ထဲမှာလှတော်သားအပြောထွားတယ်ဆိုလို့လားပြိုင်နေတယ်ဗျပြိုင်တော့လှတော်ရွာပေါက်ကလေးလေးတွေ့အဲ့ကလေးအားလုံးညမင်းပဲရွာသားကျုပ်လာတော့တာခဲ့အေးပြီတော့လာတော့သားရှာလေတော့လာတော့မင်းဘိုက်ကိုဖောက်စားဘိုက်ဖောက်စားမယ်ဆိုတော့ကလေးလေးကပြောတယ်ဗျာတဲ့စားခြင်းဘိုက်တော့မဖောက်ပါနဲ့တဲ့ခင်ဗျားတို့ကျုပ်ယူကျွေးပါမယ်အဲပြီးတော့လူကြီးနဲ့ပြောခဲ့ကလေးနဲ့ပြန်ပြေးခဲ့ရလာတော့ရွာနာကျွတ်တို့ရောက်ပါလာတော့ရွာကနေပြီးတော့ဝက်လက်ကိုချိုးရတယ်ရွှေဘူလန်းကျွတ်တို့ကဝက်လက်တရားဟောတော့ကြည်ကားနဲ့ဝက်လက်လန်းကောင်းရလားလို့မေးကြည့်လှတော်သားတွေကပြောတယ်ဝက်လက်လန်းကောင်းမကောင်းတော့မသိဘူးတဲ့ကိုတော်တို့ကားနဲ့အဲ့ဒီလမ်းကတီးသွားရင်တဲ့အဲ့ဒီလမ်းကကိုတော်တို့တော့ကြောက်ခင်းစားသွားတော့အသာရှိတယ်အဲလမ်းကြမ်းနဲ့မပြောဘူး
ကြောက်ခဲစားသွားအစာကြည့်တဲ့စကားပြောပါတယ်ဥပမာမပါပဲမပြောဘူးတတိတော်တို့ကဝက်လက်ကမစီးဘူးဗျာဘာဖြစ်လို့တော့ညာလို့ဆိုတော့ကားစီးရတာခံမကြပါဘူးဗျာတဲ့နောက်ကနေဂလုံနဲ့လမ်းတောင်းလို့လှဲ့ကြည့်ရေစီလဲတဲ့ကားနှင်းတယ်မပြောဘူးလို့ဆိုမှရေစီလဲကလမ်းတောင်းတယ်စကားပြောတဲ့နေရာတည်းနဲ့ဇက်ပြက်အောင်ပြောတဲ့လူတွေဗျဇက်ပြက်တဲ့ပြိတ္တာဟိုဘက်ကဇက်ကနေဟောဒီဘက်ကပြာသူလာကြီးနှမ်းရိုးပုံကို2ယောက်ချင်းမီးရှို့ပြီးတော့စကားပြောတာမီးလို့လေ3ယောက်နားထောင်4ယောက်နားထောင်နောက်10ယောက်5ယောက်190နဲ့ဟာပါတော့ဟာဆိုပြီးဝိုင်းလာတာသူတို့2ယောက်ပြောတဲ့စကားနားထောင်တော့ဇက်လူမရှိဘူးတကယ်ဇက်ပြက်အောင်ပြောတဲ့လှတော်သားကြည့်လို့တရားနာပိဿကုရိုနာမှာပေါက်တော်ရွာဆိုတာရှိအဲ့ဒီပေါက်တော်ရွာမှာစာပြန်မွဲကြီးကျက်သားတံပေါင်းနဲ့ကုတော်ကြီးဖန်ကတ်ကျက်သားတံပေါင်းနဲ့ကတ်တော့ပြောတယ်အလိုလေးကွာလို့ဆိုတယ်အလိုလေးကသိသုံးအလိုလေးကွာတဲ့စာပြန်မွဲဆိုလို့သွားကြည့်ပါလက်ကတ်တော့ဘုန်းကြီးအေကိုကွာတဲ့ဘုန်းကြီးကျက်သားနဲ့ကတ်တာဒါဘုန်းကြီးအေတဲ့ကျန်ဖမ်းမှန်စကားပြောတဲ့လူတွေဥပမာနဲ့ဘုန်းကြီးကစားရကွာလို့ဝေသာကြီးပြီးဘလူးကြတယ်အယိုးကြံတာပြောတာစကားပြောဥပမာမပါပဲမပြောဘူးကျွတ်တော့ကမေးကြည့်တယ်ခင်ဗျားတို့ဥပမာမပါပဲမပြောတတ်ဘူးလားလို့ဆိုတော့အိုးတပည့်တော်တို့ကဥပမာမပါပဲပြောရလှဲမီးတို့စီးရတဲ့အတိုင်းပဲဥပမာကပါလားဒီဆက်တရားနာသေးတာဟိုသူတို့ရှိမှာခင်ဗျားတို့ရှိလို့ခင်ဗျားတို့ကားစိတ်ကားပေါ်ရလားလို့မေးတော့ကိုကားပေါ်တာတော့ရေဝေါ်ထိုးနေတဲ့အတိုင်းပဲရေဝေါ်ထိုးတယ်ဆိုတာမြင်ဘူးမှာပေါ့အသားတွေလက်သမားတွေရေဝေါ်ထိုးတာဒီတိုင်းတဲ့တဲ့သွားတာမဟုတ်ဟောဒီလိုရှည်ထိုးနောက်ကားတွေပေါ်တာပြောရေဝေါ်ထိုးနေတဲ့အတိုင်းပဲကားပေါ်တဲ့ထဲဖျားတဲ့တပည့်တော်တို့တော့အာဒီပီကမြန်တယ်ဆိုလို့စီးလိုက်တယ်ဟုတ်တယ်ကိုဖျားတဲ့အာဒီပီကမြန်ပုံကိုပြောရရင်ရိုင်းဖဲကြီးဆောင်ဖက်လိုက်ရတဲ့အတိုင်းပဲအဲကြီးဆောင်ဖက်လိုက်ဘူးတဲ့အတိုင်းဥပမာမပါပဲတခုမှပြောဒီတဲ့တိုင်တိုင်ကြီးကသူတို့အလှဖိတ်တော့အလှကိုလိုက်သွားပါတယ်တဲ့တိုင်တိုင်ကြီးအလှကြက်သားဟင်းနဲ့တော့ကျွေးပါရဲ့တဲ့ဒါပေမဲ့သမင်းမစားခင်ကြက်သားဟင်းထိုင်းရှိခိုးရသေးတယ်ဘာပြုလို့တော့လို့ဆိုတော့ကြက်ကကိုယ့်ရဲ့အသက်ကြီးနေလို့ကြက်ရင်းလည်းမပြောဘူးတကယ်လူတွေပါဆိုမှဒီတဲ့တိုင်တိုင်ကြီးကလူတွေကလည်းကွာတဲ့ကျမ်းရတာတဲ့ဘလူးအရက်တိုက်ထားတဲ့တိုင်ပဲဘလူးအရက်တိုက်တယ်ဘယ်နဲ့လို့ဒါအပြင်ပို့ချမ်းအောင်တော့ရှိအောင်တော့မလားလို့ဘလူးရက်တိုက်ထားတဲ့အတိုင်းပဲနောက်တယောက်နဲ့တယောက်သူတို့ဆုံကြီးလို့စကားပြောကြတနယ်သားနဲ့မိတ်ဆွေချင်းပေါ့လေဘယ်နဲ့တော့ဟဲ့မင်းတို့စီဝါရေးတဲ့ဘယ်နဲ့တော့ဟာတဲ့စီဝါရေးကတော့ကွာတဲ့ဝလုံးကောင်းနဲ့ဆင်တိုးတဲ့အတိုင်းပဲအဲပြေးလာကြီးဝလုံးကောင်းနဲ့ဆင်တိုးရစီဝါရေးကြက်တယ်မပြောဘူးလို့စကားပြောလိုက်တရလွန်ကြီးအေးကွာတဲ့စီဝါရေးကထားပါတော့အလောက်ကန်လေးရောဟာတဲ့ငါလူရဲ့တဲ့အလောက်ကန်လည်းမမေးနဲ့ဟာတဲ့ကြီးတဲ့အလုပ်ဖိလုပ်လဲဒီနေ့တခြားသားဦးကကြီးလာတော့ဘယ်ဆိုလူတွေမှန်းကိုမသိတာမယုံရင်ရွှေဘိုလမ်းမရောက်တဲ့ခါမေးကြည့်ဒီထက်တရားနာပြေတာမင်းတို့ရှိသမားဝါယမဆိုင်ကအထယ်လေးပါလေးထုတ်ပေးရလားတဲ့အထယ်ထုတ်ပေးမပေးတော့မမေးနဲ့ဟေးတဲ့ကိုမိမကိုလေးထမ်းဆောင်ရကြည့်တော့မှကြောက်လို့အထယ်မပေးဘူးမပြောဘူးမိမလေးထမ်းဆောင်ရအတော်ခွင့်ကြတဲ့လူတွေလှတော်သားကြောင့်ပြောတယ်ကုံမှမဟုတ်ပါဘူးမကုံမီတစ်ခုလောက်တော့ပြောအောင်မယ်ဟုတ်တယ်ဟောတော့ကရှိပါလားနဲ့ပခန်းသားဆိုတာကျတို့ရာဇဝင်မှာကြားဘူးပခန်းသားများစကားကတ်ကိုးပုံတော့ကြည့်လေပခန်းသားကလှတော့လာပြိုင်မဲ့အကြောင်းစီကျုပ်ဆက်ပြောပါပခန်းသားတွေကကျတို့ပကံကလူတွေနဲ့ဖျားချင်းတကိုးပြပကံကလူတွေကဘာပြောလို့နဘေလေးနဲ့ဟေးတို့ကကျုံသုံးတန်ဝိုင်းနဲ့ပကံတိုင်းလားကွာနဘေနဲ့ဒီတော့ပခန်းသားကလည်းမခံဘူးဟေးတို့ကလည်းငရုတ်တဝိထောင်မခံပါကွာပကံကပြောတယ်မင်းတို့စကားမစပ်ဘူးတဲ့တို့ကနဘေနဲ့ကျုံသုံးတန်ဝိုင်းပကံတိုင်းနဘေလေးနဲ့တဲ့မင်းတို့က
没有这为啥不看他说的没啥苦的，不看他的这个战说的没啥人呢，而且没有这为所有的没那么些的看几把拉的，也老啥苦的不看他，那还不要我西边面挂，不要我西边面挂说的这样那比他而且不看他啥就，哎，这不看西都行啊的，不要我那个路没标那挂的，亏你给我搞哪样挂，俺亏那啥的。你都不看看老表说奶妈保镖保屋那行面不必几遍那路不，保镖都不看看，嘿，没弄不看西路行不下个，亏的搞哪样？哦，都不看当天就不下一个，不下我那个路没标呢，亏你给我搞个套话，不看看不老奶娃，不看看不老凶了，那个看下都你那个凶你的，不看这个拿长机。哎，说吧，回去搞俺呀，说了俺路路，哦，公家都有点表了话，把看嘛都表你嘛，回你回那回家回不了的马的屋，这叫小伢子那样表，哎，你不看他这个苦开天嘛，拉着他表团的时候拉边的人家，边上拉着药包个累累堆，哎个累。阿六娘，没没要他的，就拿多大，打开对比中，拿多大想了一个拿着没白骨泡上，白泡上面说跟累累也表的别的，大件白头嘛泡半年的，看家就有嘴巴没，哎不要陆金那表呀，跟累那讲几个呀，拿着远呢就对要我。拿着远看你比如问了就出呀，虚无那就这个问了这样好装，去干了。问了人讲也哪路没记，那着他这个表的，问了人讲不讲那么对不的，古道都干的，二里人啊地多人嘞，二里人啊古道都叫看啥多到啥几的，哎，人讲那么表，叫看啥多啥几的嘞，这个表吧的，乌不嘛把他们表，这里头这个问了干西屋下的。把这个东西啊，就说啊，干西啊，他们家吧不偏的，脑干里跟龙的南当路来几ye地来，哎，干你的么表无路说嘛，ye地来南当的，这个表的你呀，什么特别昂表的路里呀，特别的别的，后边个咱干的，好几个边都垃圾，那有不？那要钱你修不了这个表上没路的。都要拿汤，你要拿汤，拿菜要拿要这样过着呢。哈，把的话属于玩意了，都是那样表的这个拿汤了，咱都没辛苦。这是特别昂表的哪着了？这类点那这个，都是那么包装员出的去，那你包装员嘛，三天没的简单账房的，不着的放干，简单账房的干到表的，路里挂路说的，路里也对动。路里挂的，三边没出路短几个，那个到红衣一勾挂的，红衣简单的干的，咱红衣一的，真正碰到这个表的路的五百码的，红衣要是三个挂的，为啥一比不路家的呢？啊，有家那表的。这个要五百万把他们表，这都是没得的。他们家的五百万把他们表的不拿了，说哦，这里头这个五百万把他们表呀，来米就谁家的大呢？哎，500万干完了，你说这样那就然后多少钱嘛？看家都洗了，看家都干包也拿了没有？不干包啥的，一窝抽那个大呢？一窝抽的出来面5万不？啊，大里来他妈的一窝抽的，地产这里多了么？好的路西路那个，咖喱包了就一窝抽那个大呢？干包的太便宜的，这里头就说。阿迪比干面呢，走路西来的，好的好便宜。阿迪比干面不努表演样，还拍机上拍来下来单位的，哎，机上拍来不了单位。我妈妈把那个口完表，你这三两年啊，都说路配到路过来个吧，人家三两年啊，路接单现在到嘴巴人的，大不就成门么三个接单现产些苦啊的的。
把娱乐人说的健康过的在几年了，这也那么漂亮，这看路的话说嘛，你这3年路里来刮的，讲一下的不路也带他的在面，不路也带着反正路差点不讲那么西东那么难了，不路也带他的在面，那这样呢，这样都是从地路这个表讲，在那上呢，没推荐过的。本来都黑的，没都是西瓜叶的，本来都哈的，西瓜叶的瓜的，我龙王的钱多的，但是，别的我龙王的钱多呀，西瓜叶价这么标无了，这看出来这也容易，这瓜的西瓜叶干啥嘛都，老干也有哈的。俺路爷的，俺老干的么没人哈的，记得俺老皮老了，这里的茶啥我记了。别说路的忙活么子的，没有人学过那么要得看没的。第天这样那边的，没东西怎么玩嘛？三个车里把你抽回来了，这抽回么背着么没那黑的，狗没嘛狗累摊上呀，几头嘛家伙。车没标不，没嘛累摊上呀，都国家的路的，那多少种标的狗嘛好过，我狗没的苦劳都标没，OK。哦，那么7、8年了，不看他出来，这都亚洲的马家不，不看那边这个干狗狗那几里，不看那个拉着拉边面江西就才标吧。不看那这个就都不看那路里呢，培养性的狗边，不看那路里个发表了，那北里呢，嘿，这个中东的外呢不看带那挂，那北呢，你都不看那了看不，嘿，这个呢我有就会唱不看那挂，不看那觉得没路这个么啥苦的，这个那北呢中东的外不看带，那北里呢的没路个我有就会唱不看那说的么啥苦的。不看那个嘞，这个战士了，没3年嘞，俺这个有就为所有的没那么些的看几把拉，讲老干狗的不看那，那还培养过西边面挂，培养过西边面挂，说到这样那这个俺这不看那啥标，哎，这不看西路线啊的，培养过那个路目标那挂的，回里给我搞俺呀挂，俺回那啥的。你都不看看老表说的南马保镖保屋那行面不必的几百那路不，把表都不看看，嘿，没弄不看西路行不下个，快点搞俺呀，都不看大街路不下去个，不下我来了路目标呢，快点给我搞个套话，不看看不老难哇，不看看不老凶了，哎，那看下路你那个凶你的，不看这个拿长机。嘿，这个回去搞俺呀，说的俺路路，公家的有点了话，把看嘛都要你嘛，回你回那回家回被小的骂的不，这叫小伢子那样标，哎，你不看他这个苦开天嘛，拉着他标穿的时候拉边的人家，边了拉着药包个累累堆，哎个累。阿六呀，没没要他的，就拿多大，打开对比中，拿多大下来一个拿着没白骨泡上，白泡上面说跟雷雷也觉得别的3件白头嘛泡半年的，看家就有嘴巴没，哎，不要路今天表个呀，跟雷那讲几个呀，拿着远呢就对要啊。拿着远看你比如温了就抽呀，水壶那就这个温了的阳光光就干了。温了人高也拉路没几，那多大这个表的，温了人高不高那么低，古的古道都干的，那里人啊低多人的，那里人啊古道都叫偏沙多到沙鸡的，哎，难讲那么表，叫偏沙多沙鸡的，这个表吧的，古不嘛把那么表，这里头这个温了干低不下的。把这个东西啊，就说啊，干地下的他们家话不偏的，脑干里跟龙的难当路来去有的来的，
ကားနေတယ်မပြောဘူးလို့ဆိုမှရေကြီးကလမ်းတောင်းတယ်စကားပြောတဲ့နေရာတည်းနဲ့ဇက်ပြက်အောင်ပြောတဲ့လူတွေဗျဇက်ပြက်တဲ့ပြည်သားဟိုဘက်ကဇက်ကနေဟောဒီဘက်ကပြာသူလာကြီးနှမ်းရိုးပုံကို2ယောက်ထဲမီးရှို့ပြီးတော့စကားပြောတာမီးလို့လေ3ယောက်နားထောင်4ယောက်နားထောင်နောက်10ယောက်9ယောက်190နဲ့ဟာပါတော့ဟာဆိုပြီးဝိုင်းလာတာသူတို့2ယောက်ပြောတဲ့စကားနားထောင်တော့ဇက်လူမရှိဘူးတကယ်ဇက်ပြက်အောင်ပြောတဲ့လှတော်သားကြည့်လို့တရားနာပိဿကုရုဏမှာပေါက်တော်ရွာဆိုတာရှိအဲ့ဒီပေါက်တော်ရွာမှာစာပြန်မွေးကြီးကျက်သားတံပေါင်းနဲ့ကုတော်ကြီးဖန်ကတ်ကျက်သားတံပေါင်းနဲ့ကတ်တော့ပြောတယ်အလိုလေးကွာလို့ဆိုတယ်အလိုလေးကသိပ်သုံးအလိုလေးကွာတဲ့စာပြန်မွေးဆိုလို့သွားကြည့်ပါလက်ကကတ်တော့ဘုန်းကြီးအေကိုကွာတဲ့ဘုန်းကြီးကျက်သားနဲ့ကတ်တာဒါဘုန်းကြီးအေတဲ့ကျန်တဲ့ဖမှန်စကားပြောတဲ့လူတွေဥပမာနဲ့ဘုန်းကြီးကစားရကွာတော့ဝေသာကြီးပြီးဘလူးကြတယ်အယိုးကြံတာပြောတာစကားပြောဥပမာမပါဘဲမပြောဘူးကျွတ်တော့ကမေးကြည့်တယ်ခင်ဗျားတို့ဥပမာမပါဘဲမပြောတတ်ဘူးလားလို့ဆိုတော့အိုးတပည့်တော်တို့ကဥပမာမပါဘဲပြောရလှဲမီးတို့စီးရတဲ့အတိုင်းပဲဥပမာကပါလားဒီဆက်တရားနာပြေတာဟိုသူတို့ရှိမှာခင်ဗျားတို့ရှိလို့ခင်ဗျားတို့ကားစိတ်ကားပေါ်ရလားလို့မေးတော့ကိုကားပေါ်တာတော့ရေဝေါ်ထိုးနေတဲ့အတိုင်းပဲရေဝေါ်ထိုးတယ်ဆိုတာမြင်ဘူးမှာပေါ့အသားတွေလက်သမားတွေရေဝေါ်ထိုးတာဒီတိုင်းတဲ့သွားတာမဟုတ်ဟောဒီလိုရှည်ထိုးနောက်ကားတွေပေါ်တာပြောရေဝေါ်ထိုးနေတဲ့အတိုင်းပဲကားပေါ်တဲ့ထဲဖျားတဲ့တပည့်တော်တို့တော့အာဒီဘီကမြန်တယ်ဆိုလို့စီးလိုက်တယ်ဟုတ်တကူဖျားတဲ့အာဒီဘီကမြန်ပုံကိုပြောရရင်ရိုင်းဖဲကြီး